န်ကောက်မြို့ရဲ့မြို့လက်ကောင်မှာရှိတဲ့လမ်းမကြီးအားဆိုလို့ရှိရင်မြေကြီးတဲ့ကိုကျိုးဝင်သွားတဲ့ဖြစ်ရတစ်ခုမေလ9ရက်နေ့မှာဖြစ်ပွားခဲ့ပါတယ်။ဒီဖြစ်ရကြောင့်လမ်းမကြီးအပေါ်တက်မှာရှိတဲ့မိုးပြန်တာကြီးပြိုကျလာမှာကိုလူတွေအားလုံးကစိုးရိမ်ထိတ်လန့်နေကြပါတယ်။ဖြစ်စဉ်ဖြစ်ပွားတဲ့ချိန်ကမေလ9ရက်နေ့နေ့လယ်2:50မိနစ်ခန့်မှာဘန်ကောက်နွမ်းခရိုင်ဘန်ချက်လုခရိုင်ပီရှားဖက်စစ်ုံရှိမှရှိတဲ့လမ်းမကြီးအားဆိုရင်မြေကျိုးမှုဖြစ်ပွားခဲ့တာဖြစ်ပြီးလူတအုပ်တန်ရာရရှိခဲ့ပါတယ်။နောက်ထပ်မြေဆက်လက်ကျွံ့ကျမှုတွေဖြစ်ပွားလာမှာကိုလည်းလမ်းသွားလမ်းလာများနဲ့မော်တော်ယာဉ်မောင်းနေသူများကစိုးရိမ်ထိတ်လန့်နေကြပြီးလမ်းမပေါ်ကိုမတော်ရဲဖြစ်နေကြပါတယ်။ဘန်ကောက်မြို့ဟာဆိုရင်မြေအောက်ရေအလွန်ကျွံထွက်ရသုံးဆွဲမှုတွေကြောင့်မြေကျွံ့ကျမှုတွေမကြာခဏဆိုသလိုဖြစ်ပွားလိမ့်ရှိပြီးဒီလိုဖြစ်ပွားမှုတွေဟာဆိုလို့ရှိရင်လည်းအလွန်အန္တရာယ်များတာကြောင့်ဒေသအာဏာပိုင်တွေနဲ့ပြည်သူတွေကြားမှာအလွန်စိုးရိမ်ထိတ်လန့်နေကြတာဖြစ်ပါတယ်။အခုလိုလမ်းမကြီးရုတ်တရက်ကျွံ့ကျသွားတဲ့ဖြစ်စဉ်ဟာဆိုရင်အနီးနားမှာရှိတဲ့ဈေးဆိုင်ခန်းတွေနဲ့လမ်းသွားလမ်းလာတွေအတွက်တော့တရက်ကိုထိတ်လန့်စရာအိမ်မဆိုးတစ်ခုလိုဖြစ်ခဲ့ပါတယ်။ဘန်ကောက်မြို့မှာရှိတဲ့မြေကျွံ့ကျမှုဖြစ်ရတွေဟာဆိုလို့ရှိရင်လမ်းမကြီးရဲ့အောက်ဘက်မှာရှိတဲ့မြေသားတွေဟာဟင်းလိပ်ပင်ကြီးဖြစ်သွားခဲ့ပြီးအပေါ်ရန်ကတ္တရာလမ်းလွှာကတော့ကြောက်မက်ဖွယ်ရာအကွက်ကြောင်းကြီးတွေနဲ့အတူနေဆင်သွားခဲ့ကြတာပါ။ဘန်ကောက်မြို့မှာဖြစ်ပွားခဲ့တဲ့မြေကျွံ့ကျမှုဖြစ်စဉ်တွေရဲ့မျက်မြင်သက်သေတွေရဲ့ပြောကြားချက်တွေအရမြေကျွံ့သွားချိန်မှာထွက်ပေါ်လာတဲ့အတန်ဟာဘိုးပေါက်ကွက်တန်တစ်ခုလိုကျဲလောင်ခဲ့ပြီးဖုံမုတ်တွေနဲ့တူလမ်းမကြီးများဟာဆိုလို့ရှိရင်ခဏချင်းမှာပဲပျက်စီးသွားခဲ့တယ်လို့သိရပါတယ်။အဆိုးရွားဆုံးစိုးရိမ်မှုကတော့ဘန်ကောက်မြို့လမ်းမကြီးတွေရဲ့အပေါ်တက်မှာရှိနေတဲ့မိုးပြန်တဲ့ကြက်ခတ်မှုတွေပဲဖြစ်ပါတယ်။ဘန်ကောက်မြို့ရဲ့အဓိကတေပို့ဆောင်ရေးလုပ်ငန်းစဉ်တွေဖြစ်တဲ့အမရီရထားလမ်းကြောင်းတွေဟာဆိုရင်ဒီလမ်းမကြီးတွေကိုအမိပြုပြီးတိစောက်ထားတာဖြစ်ပါတယ်။မင်းသားအောက်ခြေမခိုင်တော့တာကြောင့်ဒီမိုးပြန်တဲ့တွေရဲ့တိုင်ကြီးတရားဆိုရင်တင်ဆောင်သွားနိုင်မလားဒါမှမဟုတ်ထပ်မမီကြိုးကြောက်မှုတွေဖြစ်လာအောင်မလားဆိုတာကတော့လူတိုင်းရဲ့ရည်ထဲမှာတိတ်တက်ကြမင်းကိုထုတ်เสียဖြစ်နေပါတယ်။ပညာရှင်တွေရဲ့သုံးသပ်ချက်တွေအရဘန်ကောက်မြို့ဟာဆိုရင်ပင်လယ်ရေမျက်နှာပြင်ထက်နှိမ်ပါတဲ့မြင်းနေပိုင်းမှာတည်ရှိနေအောင်တမကမြေအောက်ရေကိုနှစ်ပေါင်းများစွာအလွန်ကျိုးထွက်ယူသုံးဆွဲခဲ့မှုတွေရဲ့ဆိုးကျိုးတွေကိုအခုခါမှာတက်တွေ့ခံစားနေရတာဖြစ်ပါတယ်။မြေအောက်ကကွက်လက်တွေကအလေးချိန်ကိုမခံနိုင်တော့တဲ့အချိန်မှာအခုလိုမြေကျုံမှုတွေကမြို့လက်ကောင်းမှာမကြာခဏပေါ်ပေါက်လာနေတာဖြစ်ပါတယ်။ဒါဟာအနာဂတ်မှာဘန်ကောက်မြို့ကြီးရေရောက်သွားနိုင်တဲ့ဆိုတဲ့သတိပေးချက်တစ်ခုလည်းဖြစ်နေပါတယ်။လက်ရှိမှာတော့ဒေသအာဏာပိုင်တွေကဒီလမ်းမတွေကိုရေးပေါ်ပိတ်ဆို့ထားပြီးအင်ဂျင်နီယာအဖွဲ့တွေကတိုင်းလူရဲ့ကြက်ခိုင်မှုတွေကိုအသေးစိတ်စစ်ဆေးနေပါတယ်။တရားရရှိသူကိုလည်းစစ်ရုံတို့ပို့ဆောင်ထားပြီးနောက်ထပ်အန္တရာယ်မဖြစ်ပွားစေဖို့အတွက်လမ်းဘေးဝဲရာကအဆောက်အဦတွေကိုလည်းဘေးလို့ရရှိပြမှုသတိပေးချက်တွေထုတ်ပြန်ထားပါတယ်။လမ်းမပေါ်မှာကားမောင်းနေရင်ကိုယ့်အောက်ကမြေကြီးကဘယ်ချိန်ကျွံသွားမလဲဆိုတာမသိနိုင်တော့ဘူးလို့ဒေသခံတွေကလည်းစိုးရိမ်တကြီးပြောဆိုခဲ့ပါတယ်။ဒီဖြစ်ဟာဘန်ကောက်မြို့ပြစီမံကိန်းရေးဆွဲသူတွေနဲ့အစိုးရတော့မြေရောက်ခြေခံအဆောက်အအုံတွေကိုအရေးပေါ်ပြန်လည်စစ်ဆေးဖို့ပြင်းထန်တဲ့သတိပေးခေါင်းလောင်းတစ်ခုဖြစ်ပေါ်နေပါတယ်။ဟုတ်ကဲ့ဒီနေ့တင်ဆက်ပေးသွားတဲ့အစီအစဉ်လေးကိုတော့မိတ်ဆွေတို့အားလုံးပဲသဘောကျပါထင်ပါတယ်။နောက်နေ့ဒီမှာလည်းဒီလိုစိတ်ဝင်စားစရာကောင်းတဲ့သတင်းချက်လက်တွေနဲ့ပြန်လာခဲ့ပါမယ်။